Hello Hello ကြားပါလား Hello အားလုံးပဲမင်္ဂလာပါဒီကနေ့ကျွန်တော်တို့ဖုန်းတွေမှာ PlayStore ထည့်လို့မရတဲ့ဖုန်းတွေမှာကျွန်တော်ထည့်တဲ့နည်းလေးကိုပြောပြမယ် Google Search ပေါ့နော်ပြောချင်တာကျွန်တော်တို့ download ဆွဲပြီးတော့ပြီဆိုလို့ရှိရင်ပြောချင်တာနောက်တစ်ခုကပါလဲဆိုရင်အမှားယွင်းများရှိခဲ့တဲ့ရှိတော့နည်းနည်းပါသိခံပေးပါကျွန်တော်ဖုန်းကRedmi လည်းမဟုတ်ဘူး Xiaomi လည်းမဟုတ်ဘူးဘာမှမဟုတ်ဘူးပေါ့နော်ကျွန်တော်ကဖွင့်ဖို့ဖြစ်တယ်ကျွန်တော်ဖုန်းက Vivo ဖြစ်တဲ့အခါမှာကျွန်တော်မှာအဲ့ဒီဖုန်းမျိုးစားမရှိဘူးပေါ့နော်ကျွန်တော် download ဆွဲထားတဲ့ APK ကိုဒီမှာထက်ပဲဖြစ်မယ်မကန့်ညီဘူးထည့်လို့မရဘူးအမီမသိရဲ့ထည့်နေပြီ Okay ထည့်သွင်းမယ်နော်ခဏလေးစောင့်ပေးပါပြီးပြီနော်ပြီးပြီဆိုတော့ကျွန်တော်တို့ကပြီးတော့ပြီဆိုတော့ကျွန်တော်တို့ကခဏလေးပဲရောက်တော့ဒီမှာရပြီနော်ဒီမှာ app တွေကိုဝင်ရမယ်ဟုတ်ကဲ့ကျွန်တော်ကကြိုတင်ပြီးပြောထားတာပါနော်ဘာဖြစ်ဆိုလို့ရှိရင်ကျွန်တော်ဖုန်းကRedmi လည်းမဟုတ်ဘူး Vivo ဖြစ်တယ်နော်ဒါပေမဲ့ကျွန်တော် technique လေးကိုကျွန်တော်ပြောပြတော့ချင်ပါတယ်ဆိုတော့အခုလိုရလာပြီပြီးလို့ရှိရင်ခွင့်ပြုရနိုင်ပါနော်ခွင့်ပြုရနိုင်โอเคဒီမှာ तू ကအစုံပါတယ်နော်ဘာလို့သွင်းမလဲ start install ပြောချင်တာအရေးအဆုံးပထမအဆုံးနေပြီးတော့ကျွန်တော်တို့မိတ်ဆွေတငယ်ချင်းတို့မှာဒီမှာရောက်တော့တယ်ဒီ PlayStore တွေအရင်ရှိတဲ့အဟောင်းတွေကိုဒီ PlayStore အရင်အဟောင်းရှိတဲ့ဟာတွေကိုဖျက်ထုတ်လိုက်ပါနော်ခဏလေးဖြတ်ထုတ်လိုက်ပါဒါမှမဟုတ်ရင်မရပါဘူးဆိုတော့ကျွန်တော်တို့ကတွားရအောင် start install နော်ဖိုင်များကိုကူးနေပါဒီခဏစောင့်ပါတဲ့နောက်ပြီးတော့ခု install လုပ်ပြီးတော့ပါတဲ့နော်ခဏစောင့်နဲ့ Okay ကျွန်တော်လုံးမပြတော့ပါဘူးဗျာဘာဖြစ်ဆိုလို့ရှိရင်ကျွန်တော်ရှိနေတဲ့ဒီ Play Store ကပျက်စီးသွားမှကြောက်လို့ပေါ့နော်ဘာမှဖြစ်ပါဘူးပျက်စီးသွားလဲ Okay အခုလိုပေါ်လာလို့ရှိရင် setting မြောက်သွားပါရတယ်ကျွန်တော်ထည့်ပြမယ်နော် setting မြောက်သွားပါပြီးလို့ရှိရင်ဒီမှာဖွင့်ပေးလိုက်ပါဖွင့်ပေးလိုက်ရင် back ဆောက်မယ်ပြီးရင်ထည့်သွင်းရနိုင်ပါ Google Account Manager ထည့်သွင်းရနိုင်ပေးပါဒါဆိုရင်ပြီးပါပြီနော်မှာပြီးထပ်ဖွင့်မယ်ထပ်ဖွင့်လို့ရှိရင်ဒီမှာ Google Play Server တို့ထပ်သွင်းမယ်ဟုတ်လားဒီလိုတစ်ခုချင်းစီကိုထည့်ပေးလိုက်ပါနော်ဒါဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာနော်ကျွန်တော်ကတော့ဒီပြီးကဆုံးကတိုင်အောင်လုံးမပြဘူးဆိုတာဗာပြဆိုလို့ရှိရင်ဒါဆိုရင်ရပါပြီဆုံးကတိုင်အောင်လုံးမပြဘူးဆိုတာကျွန်တော်ကဗာပြလို့ဆိုလို့ရှိရင်ကျွန်တော်ဖုန်းက Vivo ဖုန်းဖြစ်တဲ့အတွက်ပေါ့နော်အားလုံးပဲအဆင်ပြေကြပါစေနော်အားလုံးတတ်တာပါ